အဲဒီတရားပဲမှတ်ချက်တရားပဲနှလုံးသွင်းညက်တရားရှင်ကိုရောမြတ်ကြီးအလိုဆန္ဒတွေတည်ပြီးဘုရားထာတော်မူခဲ့တဲ့ဓမ္မကန္တာတွေကိုဆရာလုပ်ပြီးတော့မိမိကိုယ်တော်တိုင်းခန္ဓာရှိဉာဏ်သိနေကံ့ကြည်အောင်ကျင့်ကြံကြိုးကိုအားထုတ်ပြီးတဲ့နောက်မှဒဂရမပေါင်းသူတော်ကောင်းတွေကိုလည်းပဲခန္ဓာရှိဉာဏ်သိနေကံ့ကြည်စေရာကျင့်ကြံကြိုးကိုအားထုတ်နိုင်ဖို့ရန်အတွက်ဟောပေါ်ညွှန်ပြဆုဆုံးမတော်တော်မူခဲ့တဲ့ကျေးဇူးတော်ရှင်ကမဟာပန္ဒိတမဟုတ်ဆရာတော်ဘုရားရဲ့ဉာဏ်တော်ဥထိပ်မှာပန်ပြီးတော့ဆရာတော်ဘုရားရဲ့ဥပန္နိတရားတိုင်ခန္ဓာဉာဏ်ရောက်သဘောပေါက်ပရိစ္ဆေသမုပ္ပတ်တစ္ဆာတရားများဖြင့်ဉာဏ်မီတွေပြည့်ကျေးဇူးပြုပေးမှာဖြစ်တယ်ဒီကနေ့1383ခုနှစ်တပေါင်းလာပြီးကျော်ကိုယနေ့ကရတဂရ2012ခုနှစ်မတ်လ16ရက်နေ့ရန်ကုန်တိုင်းဒေသကြီးဗန်းမြို့နယ်မိုးကုတ်ဝိပဿနာတရားစင်နဲ့လုပ်ငန်းစဉ်ပြန်ပွားရေးပွဲချုပ်ကြီးမှာဆင်ရင်ချင်းပါလီရှိတဲ့ဝါပစေတရားစခန်းပွဲရဲ့ဒီကနေ့၄ရက်မြောက်မှန်ရလားအေးဒီတော့တရားတရားလားသစ္စာတရားလားသစ္စာတရားမှရှိတာလားခန္ဓာမှရှိတာလားခန္ဓာကဘာသစ္စာအေးဒီဒုက္ခသစ္စာကိုမသိတဲ့မြတ်နိဗ္ဗာန်ဆိုတာရဖို့လွယ်ပါမလားအဲကြောင့်သူတော်ကောင်းများသည်တရားကြောင့်နိဗ္ဗာန်ရတာလားဒုက္ခသိလို့လားဒုက္ခကိုသိလို့ဒုက္ခကိုပိုင်းခြားနိုင်တယ်အဲ့တော့ဒုက္ခကိုပဲမိမိတို့ကတတ်နိုင်လိုက်တဲ့အတွက်ကြောင့်နိဗ္ဗာန်ကိုမရတာလားရတာလားအေးဒါကြောင့်မိမိတို့တို့တက္ကမတပည့်လည်းပဲနိဗ္ဗာန်ကိုလိုချင်ပါလေရချင်ပါလေပြည့်စုံရင်ဖြင့်တခြားလားဒုက္ခကိုပိုင်းခြားရမှာလားဘာကိုပိုင်းခြားရမလဲအေးဒုက္ခကိုပိုင်းခြားပြီးတော့တခြားလားသမုဒယကိုတတ်ရမှာလားသမုဒယဆိုတာတရားလားဒုက္ခဖြစ်စေတတ်တဲ့တရားလားအေးဒုက္ခဖြစ်စေတတ်တဲ့သမုဒယကိုပယ်တတ်နိုင်မှအဲ့တော့ဒီသမုဒယကြောင့်ဖြစ်ပေါ်လာတဲ့ဒုက္ခကိုမိမိတို့ကပိုင်းခြားနိုင်မှအမှန်ရလားတရားနဲ့လားမေဃနဲ့လားအေးမေဃမေဃသစ္စာဆိုတဲ့အဲ့တော့ဒီမေဃ၅ပါးနဲ့မှမိမိတို့ကဒီဒုက္ခကိုမပိုင်းခြားနိုင်ဘူးဆိုရင်အဲ့တော့မဂ်ကင်၈ပါးဆိုတော့ရဖို့လွယ်ပါမလားဘယ်နှပါးနဲ့ပိုင်းခြားရမှာသင်္ဃာဘကဘာ၄ပါးလေသမ္မာဒိဋ္ဌိသမ္မာသမာဓိဆိုတော့မဂ်ကင်ဘယ်နှပါးတဲ့တော့ဒီသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါယမသမ္မာတတိသမ္မာသမာဓိဆိုတော့တခြားလားလောကီမဂ်ကင်လားအေးဒါကြောင့်မိမိတို့ကဒါနပဲလှုပ်လှုပ်သီလပဲစောင့်ဒီစောင့်ဒီသမထဝိပဿနာဘာဝနာတွေလှုပ်လို့တဲ့မိမိတို့ကဒီလောကီမဲ့ခင်၅ပါးအချံယံနဲ့မကြိုးစားရမှာလားကြိုးစားရမှာလားဘာချံယံလောကီမဲ့ခင်၅ပါးမှန်ရလားအဲ့တော့ဒီလောကီမဲ့ခင်၅ပါးမှာတမ္မာဒိဋ္ဌိဆိုတာတခြားလားအမှန်ကိုမြင်တာလားဤသမ္မာသင်္ကပ္ပဆိုတာတရားလားအမှန်ကိုကြံတာလားဩသမ္မာဝါယမဆိုတာတရားလားမှန်ကန်သောလုံလဝရိယလားဩသမ္မာသမာဓိဆိုတော့တရားလားမှန်ကန်စွာတည်ကြည်တာလားဘယ်လိုတည်ကြည်တာတော့မှန်ကန်စွာတဲ့မှန်ရလားအဲ့တော့လောကီမေခင်ဘယ်နှပါတယ်တော့ကြည့်ပြောစမ်းပါဦးသမ္မာဒိဋ္ဌိသမ္မာသမ္မာဓိဆိုတော့မဲခင်ဘယ်နှပါတယ်တော့အဲသမ္မာဒိဋ္ဌိဆိုတာကဘယ်လိုပါလဲအမှန်ကိုမြင်တာဘာကိုမြင်တာလဲဩဒီတလမျက်လုံးသောခန္ဓာကိုယ်ကြီးအတွင်းမှာယုံနာဓမ္မသင်္ခါရတရားတွေရဲ့အပေါ်မှာတခြားလားအမှန်မြင်တာလားအဲဒီခန္ဓာ၅ပါးရဲ့ဘာတစ္ဆာဩဒီဒုက္ခယူအစင်းရဲ့တယ်လို့အမှန်မမြင်ဘူးလားတခြားလားသမ္မာဒိဋ္ဌိလားဟုတ်တမ္မာသင်္ကပ္ပဆိုတာတရားလားအမှန်ကိုကြံလာလားအဲတမ္မာသင်္ကပ္ပကကြံလိုက်တဲ့ချိန်ကကြတော့အိုးမိမိရဲ့တန်တမ္မာ
ယုံနန္ဒမသင်္ခါရတရားလို့ပြောပင်ပြောညာတော်လဲပဲအမှန်တကယ်ညာလေးနဲ့ကြည့်လိုက်တဲ့အချိန်ကကြတော့တရားလာဒုက္ခသစ္စာလားဟောဒုက္ခသစ္စာကိုပိုင်ပိုင်နိုင်နိုင်မမြင်ဘူးလားအဲ့ဒါလို့မမြင်နေတာကတရားလာသမ္မာသင်္ကပ္ပလားသမ္မာသင်္ကပ္ပနဲ့အမှန်ကိုမကြံလိုက်ဘူးလား โอ้ธรรมติงกัปปะเนี่ยอมันกูไม่จำได้พูล่ะโอ้ธรรมติงกัปปะเนี่ยจำได้ตัวมีมีรัวตะชาเมียนล่ะดุขะกูเมียนล่ะล่ะบากูเมียนล่ะพี่ไอ้ทุกข์สรแล้วช้ําตาเนี่ยเตียล่ะซินเยเตียล่ะโอ้ซินเยจังอมันเตียทุกข์ทิศาจิกูติพี่ไม่ได้เอาล่ะสิ้นก็สิ้นเหรอล่ะเอ้อบาบาลีตัมมาติงกัปปะอยู่บาได้โหลตัมมาติงกัปปะเนี่ยอมันกูไม่จำอย่างล่ะ เอตัมมาติงกัปปะเนี่ยอมันโกจำบีมั่นยะล่ะเอ้อแล้วมิมิยะตันตมาตมาทิฏฐิอมันโกเมียนနိုင်ဖို့ตัมมาติงกัปปะอมันโกจำနိုင်ဖို့ยาဟုတ်ยะล่ะไอ้တော့ตัมมาวายามะซွဲลงละวริยะมามะရှိရင်เลยเว้တဲ့อมันโกเมียนနိုင်บ่มะล่ะไม่เมียนနိုင်อมันโกเลยไม่จำနိုင်จำနိုင်ยะล่ะบ่มะရှိရင် ဝရိယပြုတ်ပါတယ်တို့သမ္မာဝရိယမှန်ကန်သောဝရိယမှန်ရလားအဲ့တော့မှန်ကန်သောဝရိယလေးနဲ့တရားလမ်းသမ္မာတတိလားတတိဆိုတော့တရားလအောင်းမိတာလားမှန်ကန်သောအောင်းမိမှုပြုတ်ပါတယ်တို့မှန်ကန်သောအောင်းမိမှုမှာမရှိရင်လည်းပဲတဲ့သမ္မာဒိဋ္ဌိအမှန်မြင်ဖို့ရန်လွယ်ရဲ့လား သမ္မာသင်္ကပ္ပအမှန်ကိုကြံဖို့ရအဲ့တော့သမ္မာဒိဋ္ဌိသမ္မာသင်္ကပ္ပအမှန်ကိုသိမယ်အမှန်ကိုကြံမယ်ဆိုရင်ဖြင့်ဘာလိုအပ်တယ်လဲသမ္မာဝါယမသမ္မာတတိမှန်ရလားပြောပါတယ်တို့သမ္မာဝါယမသမ္မာတတိအေးသမ္မာဝါယမလည်းမလိုတာလားလိုတာလားသမ္မာတတိလည်းမလိုတာလားလိုတာလားအေးအဲ့ဒါလိုမိမိတော့သမ္မာဝါယမ ဇွဲလုံးလာဝရိယလေးနဲ့မှန်ကန်စွာကြိုးစားမယ်။သမ္မာတတိမှန်ကန်သောတတိတရားလေးနဲ့မိမိတို့ဟာထကြမကွာမှန်ရလား။အဲ့လိုဇွဲလုံးလာဝရိယလေးနဲ့ကြိုးစားလိုက်တဲ့အချိန်ကကြတော့သမ္မာသမာဓိတရားလာတည်ကြည်လာတာလား။သမ္မာသမာဓိဆိုတာကတည်ကြည်တာသမာဓိရှိတာဟုတ်ရဲ့လား။ပြောပါတယ်တို့ သမာဓိမရှိတာလားရှိတာလားအဲ့တော့ပါတယ်တော့သမ္မာသမာဓိပြောပါတယ်တော့သမ္မာသမာဓိဆိုတာကအဲ့တော့တရားလာတည်ကြည်တာလားတရားလာစိတ်ကြည်လင်လာတာလားစိတ်တရားတွေမကြည်ဘူးလားစိတ်ကြည်လင်လာတော့ယုတ်တရားတွေလဲမကြည်တာလားကြည်တာလားအဲ့ဒါကိုဘာလို့ခေါ်သမ္မာ သမာဓိမှန်ရလားသမ္မာဝါယမဇေလုံးလာဝိရိယကလည်းရှိရမယ်သမာတတိအောက်မိမှုတရားလေးကလည်းတစ်ချက်မကွာအမြင်မပြတ်တွဲစားပြီးတော့မှကြိုးစားလိုက်မယ်ဆိုရင်သမာသမာဓိတည်ကြည်မှုမရဘူးလားအဲ့တော့ဒီတည်ကြည်မှုရလာလိုက်တဲ့အချိန်ကကြတော့မှသမာဓိတိအမှန်ကိုမြင်မယ်လို့လေသမာဓိတိသမာသင်္ကပ္ပ အမှန်ကိုမကြံနိုင်ဘူးလားအေးဒီရောတို့တရားဓမ္မတွေမှာသမာဓိမေခင်ဘယ်နှပါးလိုတယ်လဲသုံးပါးပါတယ်တို့သမာဓိသမာဓိသမာဝါယမသမာတတိမေခင်ဘယ်နှပါးလဲအဲ့တော့ဒီသုံးပါးမလိုတာလားလိုတာလားအေးဒါကြောင့်ဒီသုံးပါးကလည်းတို့တရားဓမ္မတွေ ဩတရားလာသမာဓိမေခင်လားဝိပဿနာအလုပ်လုပ်မဲ့ယောဂီပုဂ္ဂိုလ်ဟာသမာဓိမေခင်၃ပါးမလိုတာလားလိုတာလားဒီသမာဓိမေခင်၃ပါးကိုယင်မကြိုးစားရဘူးလားအေးဒါကြောင့်ဝိပဿနာလုပ်လို့မဲ့ယောဂီပုဂ္ဂိုလ်များမှာနံပါတ်၁သမာဓိမေခင်၃ပါးကိုကြိုးစားနံပါတ်၁ပါတယ်တော့အဲအာနာပါနကမ္မထံလုပ်တယ်ဆိုတာအဲ့ဒါဘာလုပ်တာလဲ သမာဓိမေခင်၃ပါးပြောပါသုံးပါတယ်တို့ဝင်လေသည်ထွက်လေသည်မကြိုးစားဘူးလားအဲ့တော့ဝင်လေသည်ထွက်လေသည်နဲ့မိမိတော့ဝရိယလေးနဲ့ကြိုးစားပါလေးနဲ့ကြိုးစား
ကတိတရားလေးကလည်းတစ်ချက်မကွာမိမိတို့ကကန်နေလိုက်တဲ့ချိန်ကကြတော့ဝင်လီလီဝင်တိုင်းဝင်တိုင်းတိတိုင်းတိတိုင်းတိတယ်မသိဘူးလားထွက်လီကလေးကလည်းထွက်တိုင်းထွက်တိုင်းတိတိုင်းတိတိုင်းဘသူကထားလို့ပတိကထားလို့ပြောပါတယ်လို့အဲ့တော့တတိကလိုက်တော့ဝင်တိုင်းဝင်တိုင်းထွက်တိုင်းထွက်တိုင်းတိတိုင်းတိတယ်မသိတာလားသိတာလား အိုးအဲ့လိုတိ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 ပြီးတော့လာလိုက်တဲ့အချိန်ကကြတော့တမ္မာတမ္မာတိပြောပါတယ်တော့တမ္မာတမ္မာတိဆိုတော့ဘာတွေတည်ကြည်လာပြီစိတ်တွေဟုတ်တယ်မို့လားအိုးဒီကြတော့စိတ်တွေကအာယုန်တစ်ပါးမသွားတော့ဘဲနဲ့မိမိထားရမှာတည်ငြိမ်ပြီးတော့မှမနေတာလားနေတာလားအိုးဒီတော့ဒါအာယုန်ပဲလည်းမပြေး သမီးအယုံပဲလည်းမရောက်ရောက်သေးရလားရှင်မုန်းခင်မောမအယုံပဲဒီလိုလည်းပဲသွားသေးသလားသွားပါဘူးပစ္စည်းအယုံပဲလည်းသွားသေးသလားမသွားတော့ဘူးတဲ့ဘာတီးသွားလို့သမာဓိပြောပါတဲ့တော့သမာဓိမတီးရလားတီးရလားအေးအဲ့လိုသမာဓိတီးသွားလိုက်တဲ့ချိန်ကကြတော့တေချာလာမဲ့ခင်၃ပါးလားမဲ့ခင်၃ပါးကဘာတွေပါလဲ ပမာဏမာတိမေခင်ဗနပါဟောဒီမေခင်၃ပါးနဲ့မကြိုးစားဘူးလားအဲ့ဒီမေခင်၃ပါးနဲ့ကြိုးစားလိုက်တဲ့အချိန်ကကျတော့တလံမြလို့တော့ခန္ဓာကိုယ်ရဲ့ဒီမှာနာမှုခြင်းမူကဲမူခဲမူလေးတွေမလားဘူးလားစိတ်မျိုးမျိုးတွေလည်းမပေါ်ဘူးလားဝေဒနာမျိုးမျိုးတွေလည်းပေါ်လိမ့်မယ်မပေါ်ဘူးလားအဲ့တော့ဒီယုတ်တရားတွေပေါ်ပြန်တိုင်းပေါ်ပြန်တိုင်းဝေဒနာတွေခံစားတိုင်းခံစားတိုင်း စိတ်တရားတွေပေါ်လာတိုင်းပေါ်လာတိုင်းဘာသစ္စာဟောဒီဒုက္ခကြီးနဲ့မနေရတာလားနေရတာလားဟောဒီတော့ကြည့်လိုက်တဲ့အချိန်ကကြတော့မိမိမှာအရိဒုက္ခကိုလည်းမသိနိုင်ဘူးလားဤဒါပေမဲ့မိမိတော့ကြည့်လိုက်တဲ့အချိန်ကကြတော့ယုတ်တရားပေါ်လာလို့ယုတ်တရားကိုရွှေ့မယ်မှတ်ရလားဝေဒနာတရားပေါ်လာလေဝေဒနာတရားကိုစိတ်တရားပေါ်လာလေစိတ်တရားကို ဟောဒုက္ခလီပေါ်လာလေအေးဒုက္ခကိုဘာလို့ရမှာမရှိရမှာလားရှိရမှာလားဟောဒါမျိုးကြည့်လိုက်တဲ့အချိန်ကကြာတတိပဋ္ဌာန်ဘယ်နှပါးလဲလေးပါးပါးတွေတော့ကာယ ानु ပဒနာတတိပဋ္ဌာန်အေးကာယ ानु ပဒနာတတိပဋ္ဌာန် စိတ်တ ानु ပဒနာတတိပဋ္ဌာန်စိတ်တ ानु ပဒနာတတိပဋ္ဌာန်ဓမ္မ ानु ပဒနာတတိပဋ္ဌာန်တတိပဋ္ဌာန်မနပါလေးပါမရှိတာလားရှိတာလားခေတ္တမြင်အဲ့ဒီတတိပဋ္ဌာန်လေးပါးမှမိမိတို့ကဘယ်ရောက်ပေါ်လာတဲ့အခါမှာယုတ်တရားကိုရှုပြီးမရှုဘူးလားအဲယုတ်တရားကိုရှုပြီးဆိုတော့ယုတ်တရားလေးပေါ်လာတိုင်းပေါ်လာတိုင်းမသိတာလားသိတာလားဘာဖြစ်လို့သိတာလဲ သမာဓိရှိလို့ပြောပါတယ်လေသမာဓိမရှိခင်ကတော့ဒီယုတ်တရားလေးဖောက်ပြန်နေတယ်ဆိုတာသိသလားစိတ်တရားလေးမျိုးမျိုးပေါ်လာတယ်လို့မသိပါဝေဒနာတွေခံစားနေတယ်လို့ပါမရှိလို့ဒီသမာဓိမရှိလို့အမှန်ရလားသမာဓိလေးလေးရှိပြီးတော့လာလိုက်တဲ့အချိန်ကကြာသမာဓိဒီလာတော့ပေါ်လာတိုင်းပေါ်လာတိုင်းမသိတာလားသိတာလား ယုတ်တရားလေးကဖောက်ပြန်လေယုတ်ကိုယုတ်ပဲလို့သိတယ်မသိဘူးလားအဲ့လိုသိတာကတမ္မာဒိဋ္ဌိပြောပါတယ်လေတမ္မာဒိဋ္ဌိအမှန်ကိုမသိဘူးလားယုတ်ကိုယုတ်ပဲလို့သိတယ်မှန်ရလားဘယ်သူကသိတာလဲတမ္မာဒိဋ္ဌိကမသိတာလားသိတာလားစိတ်တရားလေးပေါ်လာလေစိတ်ကိုစိတ်ပဲလို့ယုတ်တရားလေးပေါ်လာလေယုတ်ကိုယုတ်ပဲလို့ မသိတာလားသိတာလားဝေဒနာလေးပေါ်လာလေဝေဒနာလေးကိုသိတယ်မသိဘူးလားအဲ့ဒါမသိပါလေသမ္မာဒိဋ္ဌိပြောပါတယ်လေသမ္မာဒိဋ္ဌိပေါ်တိုင်းပေါ်တိုင်းမသိတာလားသိတာလားဘာတီလာလို့ဒီသမ္မာဒိဋ္ဌိလာတော့သမ္မာဒိဋ္ဌိအမှန်ကိုမသိဘူးလားအဲ့လိုသမ္မာဒိဋ္ဌိကအမှန်ကိုသိတော့သမ္မာသင်္ကပ္ပအမှန်ကိုမကြံဘူးလား ဩယုတ်တရားလေးလို့သိလိုက်တာမှန်ရလားယုတ်တရားလေးပေါ်လာတယ်လို့ကြည်လိုက်တော့ယုတ်တရားလေးလို့သမ္မာဒိဋ္ဌိကမြင်ပြီမမြင်ဘူးလားပြီးတော့သမ္မာသင်္ကပ္ပကကြံလိုက်တဲ့အချိန်ကကြတော့
ယုတ်ကိုတွေ့ရလားအနေစာကိုတွေ့ရလားအနေစာကိုတွေ့ရလားအနေစာကိုတွေ့ရလားမရှိတာကိုတွေ့ရလားမရှိတာသဘောပေါက်ရလားအဲ့တော့မရှိတာကတခြားလားလက္ခဏာလားဟိုးနောက်ပြန်ဆုံးကြတော့ယုတ်မို့ဘူးအနေစာမို့ဘူးလက္ခဏာသဘောပေါက်ရလားဘသူကမြင်လိုက်တာကမ္မသင်္ကပ္ပကထိုးတွင်သိနေမသိတာလားသိတာလားအဲအဲ့ဒါလိုသမသင်္ကပ္ပကထိုးတွင်သိနေသိလိုက်တဲ့အချိန်ကကြတော့ဩဒါမြင်တို့ဒကရမတွေရဲ့တဏ္ဍာမှာမဲ့ခင်ဘယ်နှပါလဲဟော၅ပါးကိမ့်ပြီးတော့မလာဘူးလားသင်္ကပ္ပကဘာ ड़ी ပါလိသမသမာဓိမှန်တယ်မို့လားအေးဒါကြောင့်မိမိတို့ကဟုတ်ရဲ့လားဘာပဲလူလူဘာပဲတတမိမိတော်သမထဝိပဿနာဘာဝနာဘာပဲလှုပ်လို့မှန်ရလားအဲ့တော့ဒီ၅ပါးအချံရံနဲ့မကြိုးစားရမှာလားကြိုးစားရမှာလားဘာ၅ပါးမဲ့ခင်၅ပါးပြုတ်ပါရဲ့လေမဲ့ခင်၅ပါးနဲ့မကြိုးစားရဘူးလားကဲလူကျင်နာကတခြားလားစေရနာလီလားလူကျင်နာလီကဘာခန္ဓာသင်္ခါရခန္ဓာပြုတ်ပါခန္ဓာသင်္ခါရခန္ဓာလေးပေါ်ပြီးတော့မလာရလားလာရလားပုပ္ပစေရနာလေးရလေသင်္ခါရခန္ဓာမှန်ရလားမုံစစေရနာကလည်းအပ္ပရစေရနာလည်းဒီစေရနာမှန်ရင်သင်္ခါရခန္ဓာမှန်ရလားသင်္ခါရခန္ဓာဆိုတော့မပြည့်ပြင်းလို့ပေါ်တာလားပြုပြင်းလို့ပေါ်တာလားဟောပြုပြင်းလို့သူကပေါ်ပြီးတော့မလာဘူးလားဒီဒီတော့ဒုဒကရမတွေမှာဟုတ်တယ်မလားအဲ့တော့ဒီသင်္ကာရခန္ဓာတိဟုသောမိမိတော်စေရနာလေးတွေမပေါ်ဘူးလားအဲ့ဒီစေရနာလေးတွေကလည်းအဲ့တော့ပေါ်ပြီးရင်မပြစ်တာလားပြစ်တာလားမြဲလို့လားမမြဲလို့လားဟောပုပ္ပစေရနာလေးပေါ်ပြီးရင်ဟုတ်တယ်မလားမပြစ်တာလားပြစ်တာလားအဲနောက်လူစဲချင်းခိုင်ဓမ္မကတခြားလားမုံစစေရနာလားမုံစစေရနာမပေါ်ဘူးလားတဲ့ဒီစေရနာလေးပေါ်ပေါ်လာလိုက်တဲ့ချိန်ကကြာတို့ရေကရမတို့ရဲ့တဏ္ဍာမှာရှိစေရနာချုပ်ရင်နောက်စေရနာလေးအစားထိုမယ်အစားထိုပြီးတော့မလာရလားလာရလားတဲ့ရှိစေရနာလေးကလည်းပဲတခြားလားသင်္ခါရခန္ဓာလားတဲ့ဒီသင်္ခါရခန္ဓာလေးကလည်းပဲပုဂ္ဂိုလ်တတ္တဝါလားတခြားလားသင်္ခါရခန္ဓာလားဟောသင်္ခါရခန္ဓာဆိုတာကတခြားလားဓမ္မလားဩဓမ္မသာလင်ဖြစ်၍ဓမ္မသာလင်ဖြစ်တယ်လို့မသိရဘူးလားဩသင်္ခါရခန္ဓာဆိုရဓမ္မလေးပေါ်လာတာပဲလို့သိလိုက်တော့တကြာလားတက္ကံယဒိဋ္ဌိသေးတာလားပါရိတိသေးသွားတော့အေးအဲ့တော့သင်္ခါရကိုသင်္ခါရပဲရဲ့လို့အမှန်သိလိုက်တော့ဗာဒိဋ္ဌိစင်တက္ကံယဒိဋ္ဌိစင်မစင်တာလားစင်တာလားတိုင်းရှင်းသင်္ခါရလေးချုပ်သွားတော့နောက်သင်္ခါရလေးအစားမထိုးဘူးလားရှင်းသင်္ခါရလေးချုပ်သွားပြီလို့သိလိုက်တော့ဗာဒိဋ္ဌိစင်လဲသတ္တတာသတ္တရဒိဋ္ဌိမစင်တာလားစင်တာလားဟောဒီတရားလေးကအခုမှပေါ်လာတာပဲဒီစေရနာလို့ခေါ်တဲ့သင်္ခါရခန္ဓာလေးကအခုမှပေါ်လာတဲ့တရားလေးပဲရဲ့လို့သိလိုက်တဲ့အချိန်ကကြတော့ပြည့်တည်စေတဲ့ဆိုတဲ့အယူဝါဒယူလို့မရရသေးလားတိုင်ဗာဒိဋ္ဌိသေးသွားတော့ဩစေတာမသေးတာလားသေးတာလားကဲအဲ့ဒါမြင်ပိုင်ပိုင်နိုင်နိုင်မိမိတို့ကကြည့်လိုက်တဲ့အချိန်ကညတော့စေရနာလေးတစ်လုံးရဲ့ပေါ်မှာပိုင်ပိုင်နိုင်နိုင်သိရင်ဒိဋ္ဌိဘယ်နှမျိုးပြုတ်သုံးမျိုးမပြုတ်တာလားပြုတ်တာလားအဲသုံးမျိုးကဘာတွေတို့ပြုတ်ဗာဒိဋ္ဌိလဲဩစေတာဒိဋ္ဌိဘယ်နှမျိုးတယ်လို့ကေတာတကြလားအမှန်ကိုသိလို့လားအမှန်ကိုသိတာသမ္မာဒိဋ္ဌိပါဒိဋ္ဌိလေအေးအမှန်ကိုမြင်လိုက်တဲ့အချိန်ကကြတော့ဩဒိဋ္ဌိတွေမပြုတ်တာလားပြုတ်တာလားတဲ့ဒိဋ္ဌိပြုတ်သွားတော့တို့တရားဓမ္မတွေအမှန်ကိုမိမိကမကြံနိုင်ဘူးလားဩအမှန်ကြံလိုက်တဲ့အချိန်ကကြတော့အဲ့တော့ကြည်လည်စမ်းပါဟုတ်ရဲ့လားစေရနာတွေ့ရမှလားအနေဆာတွေ့ရမှလားစေရနာလားအနေဆာလားဟောအနေဆာမှန်ရဲ့လားအနေဆာလို့မတွေ့ရတာလားတွေ့ရတာလား
တေချာလာသမ္မာသင်္ကပ္ပလာသင်္ကပ္ပလေးနဲ့မကြံတာလားကြံတာလဲအိုးသင်္ကပ္ပလေးကကြံလိုက်တာမှန်ရလားတပြေးပြေးနဲ့ညံနေရင်တန်ရင်တန်ပြီးတော့လာလိုက်တဲ့အချိန်ကကြတော့အေးအနိစ္စတွေ့တာလားမရှိတာတွေ့တာလားအနိစ္စဆိုတာကဟုတ်ရဲ့အနိစ္စဆိုတာဘာတို့မမြဲတဲ့ခန္ဓာပြောပါတယ်တော့အနိစ္စဆိုတာမမြဲတဲ့ခန္ဓာမှန်ရလားအဲ့တော့မရှိတာဆိုတာကလက္ခဏာမရှိတာကဘာတယ်တော့လက္ခဏာလीဟုတ်တယ်မို့လားဒါရင်လက္ခဏာဆိုတာကဒုတိယဓမ္မတရားလုံးလုံးမရှိတဲ့သဘောလားရှိရာကမရှိတာလားအဲ့ရှိရာကမရှိတာလေးကိုဘာလို့ခေါ်တာလက္ခဏာတဲ့မှန်ရလားအေးဒီတော့သမ္မာသင်္ကပ္ပကအဲ့ဒီလက္ခဏာလေးကိုပိုင်ပိုင်နိုင်နိုင်မြင်အောင်သိအောင်ကျန်တတ်တာမှန်ရလားအဲ့လိုကိုဘာလို့ခေါ်တာတော့သမ္မာသင်္ကပ္ပပြောပါတယ်တော့အေးသမ္မာသင်္ကပ္ပမလာတာလားလာတာလားသမ္မာသင်္ကပ္ပဆိုတာကအမှန်ကိုကျန်တယ်မကျန်တာလားကျန်တာလားအရှိကိုအရှိတိုင်းသိတာကသမ္မာဒိဋ္ဌိပြောပါတယ်လေသမ္မာဒိဋ္ဌိအရှိကိုရှိတယ်မသိတာလားသိတာလားအင်းရှိရကံနေမရှိတဲ့သဘောကိုသိတာကသမ္မာသင်္ကပ္ပပြောပါတယ်တော့သမ္မာသင်္ကပ္ပကမကြံလိုက်တာလားကြံလိုက်တာ။အိုးဘယ်မလဲ။ငါကိုယ်တော်ကတော့ခန္ဓာကြီးရဲ့လို့ပြောနေလိုက်တာအနိစ္စရဲ့လို့ပြောနေလိုက်တာ။ဟုတ်ရဲ့လား။ဉာဏ်ကလေးနဲ့ပိုင်ပိုင်နိုင်နိုင်စဉ်းကျင်နှလုံးသွင်းလိုက်တဲ့အချိန်ကကြတော့ဩရှိတာတွေ့တာလားမရှိတာတွေ့တာလား။မရှိတာကလက္ခဏာမရှိတာပါတဲ့တို့ခန္ဓာကြီးကအနိစ္စမရှိတာကလက္ခဏာပေါင်းလိုက်တော့အနိစ္စလက္ခဏာမှန်ရလားပြောပါတဲ့တို့ခန္ဓာကြီးကအနိစ္စမရှိတာကပေါင်းလိုက်တော့ခန္ဓာရဲ့အနိစ္စလက္ခဏာမှန်ရလားမိမိရှုနေတဲ့ခန္ဓာရုပ်ရှုတဲ့ပုဂ္ဂိုလ်ကရုပ်ရဲ့အနိစ္စလက္ခဏာမှန်တယ်မို့လားစိတ်ရှုတဲ့ပုဂ္ဂိုလ်ကစိတ်ရဲ့အနိစ္စလက္ခဏာမှန်ရလားအဲ့တော့ဝေဒနာရှုတဲ့ပုဂ္ဂိုလ်တွေကဝေဒနာရဲ့အနိစ္စလက္ခဏာမှန်ရလားပြောပါတယ်လေဝေဒနာရဲ့အနိစ္စလက္ခဏာမတွေ့ရဘူးလားဒုက္ခရှုနေတဲ့ပုဂ္ဂိုလ်တွေကဒုက္ခရဲ့လက္ခဏာဒုက္ခရဲ့ပါတယ်တော့ဒုက္ခရဲ့လက္ခဏာကိုပိုင်ပန်နိုင်တယ်မသိရတာလားသိရတာလားအေးဒါကြောင့်မိမိတို့ကပိုင်ပန်နိုင်တယ်တမ္မာဒိဋ္ဌိတမ္မာသင်္ကပ္ပတမ္မာဝါယမတမ္မာတတိတမ္မာတမ္မာဒီလို့ခေါ်တယ်မေခင်ဘယ်နှပါဒီမေခင်၅ပါးနဲ့မကြိုးစားရမှာလားကြိုးစားရမှာလားဒီဒါကြောင့်ပါပဲလူလူပါပဲတန်တန်မိမိတို့ကပါဠိချမ်းရမေခင်၅ပါးပြောပါတယ်တို့မေခင်၅ပါးနဲ့မချမ်းရရမှာလားချမ်းရရမှာလားอีตบอปอกเหล่าเอ๊ะดำเนี่ยมณีวุฒุจองนี่อ่ะไม่ปี้ได้บ่าปล่อยบ่าได้เลยทุฏฐกามณีมินหอดบ่ล่ะทุฏฐกามณีอภยญีมินมาหอดบ่ล่ะเอ๊ะดำเนี่ยมณีวุฒุจองนี่เนี่ยนามเหลี่เบลุปี้แก่โตตะกมาญีดิโตตะกาญีအနှစ်တည်းဆုံးကိုယ်ပိုင်ဥစ္စာဘုရဲ့အနှစ်တည်းဆုံးလေဒုဒ္ဓဂမဏိမင်းကြီးရဲ့အနှစ်တည်းဆုံးကိုယ်ပိုင်ဥစ္စာတဲ့မှန်ရလားအဲဒီကိုယ်ပိုင်ဥစ္စာလေးကိုသိဖို့မလိုတာလားလိုတာလားလိုတယ်နော်မှန်တယ်မို့လားကျေရမင်းမင်းကဘယ်နေရာရောက်သွားပြီလဲဟုတ်ပြီဟုတ်ပြီနော်နောက်ကဓမ္မကြီးလေးပဲရောက်သွားပြီတို့ဒီဟိုအလူခံပုဂ္ဂိုလ်ကိုပင့်ပြီးပြီဗောပြောပါတယ်တို့အလူခံပုဂ္ဂိုလ်မပင့်တာလားပင့်တာလားအရှင်မြတ်တို့ဘုရားတဲ့ဒုဒ္ဓဂမဏိမင်းကြီးရဲ့စွန့်အလူခံယူတော်မူကြရာအရှင်ဘုရားတို့သိတော်မူပါဘုရားဘုသူကဟောလိုက်တာတို့ဟောအမတ်ကြီးဒိဋ္ဌာကမအော်တာလားအော်တာလားပြောဘုသူကဟောလိုက်တာအဲတိတ်တဆိုတဲ့အမကြီးကမအော်တာလားအော်တာလားဟောဒီတော့
အဲ့တော့ဒုဒ္ဒဂမဏိမင်းညာနောင်တော်ဒိဋ္ဌာတဲ့အလူကံပုဂ္ဂိုလ်များကိုကြွေးကြော်လိုက်ပါဆိုတော့တရားလားနိဗ္ဗာန်ဇောလားဘယ်သူကနိဗ္ဗာန်ဇောလို့လေးရတာဒိဋ္ဌာမကြီးဟာဒုဒ္ဒဂကြီးတွေလည်းရထုတ်ရတယ်မှာနိဗ္ဗာန်ဇောမလို့ရဘူးလားဘယ်လိုလုပ်လိုက်တာလဲဟဲ့ဒီလေခမည်းတော်ဝါတွင်ကြတော့ခမည်းတော်စွန့်နေပါတယ်မလောင်းဘူးလားလောင်းတော့ခမည်းတော်နိဗ္ဗာန်ဆိုမလုကြတာလားလုကြတာလားအေးပေါ့ဗျာသဘောပေါက်ရဲ့လားအခုလည်းပဲတိတ်တမကန်ဘာလို့ရတာတော့နိဗ္ဗာန်ဆိုသဘောပေါက်ရဲ့လားအဲ့တော့အရှင်မြတ်တို့ဗျာတဲ့ဒုဒ္ဒဂမဏိမင်းကြီးရဲ့အလူခန့်ယူဖို့ရန်အတွက်အရှင်ဗျာတို့တည်တော်မူပါဗျာမြင်တော်မူပါဗျာဟုတ်တယ်မို့လားအဲ့တော့အရှင်ဘုရားတို့တည်တော်မူမြင်တော်မူတဲ့အတိုင်းအရှင်ဘုရားတို့ဤနေရာဤဌာနသို့အလူခံရန်ကြွရောက်တော်မူပါဘုရားဘုသူကအော်လိုက်ပြီတိတ်တရရမအော်လိုက်ဘူးလားအိုးတိတ်တရရအော်လိုက်တဲ့အချိန်ကကြတော့အဲ့တော့ယဟန္တာတစ်ပါးကဒိဗ္ဗသောတာနဲ့ပါလို့ပြီသောတင်ဇပရိဇာတတ္တိဇာဥပဇ္ဇတိသောတာဝိညာဏံတိဏံသင်္ခေနိဖာသောဖတ်တာပစ္စယဘာဝေဒနာသောမနတဝေဒနာပြောဘာဝေဒနာတဲ့တော့ဟိုဒီတံပါတံလေးရဲ့လို့မကြည့်ရလားကြည့်ရလားနန္လာယံလေးကိုနားဆွဲလိုက်တဲ့အချိန်ကကြတော့ဟိုဒုဒ္ဓဂမဏိမင်းကြီးရဲ့စွမ်းကိုအလူခံဖို့ရာမကြွေးကြော်ဘူးလားပြင်းဖိတ်ပြီးတော့မနေတာလားနေတာလားဟိုဒီတော့ယန္နာမထေမြတ်ကြီးကအတန်လာယကိုအဲ့တော့ဒိဗ္ဗစကုအဘိညာဉ်နဲ့ကြည့်ပြီပါနေကြည့်လိုက်တာ။အော်ဒီအံဘေကလာတယ်လေ။ဟုတ်ရဲ့လား။အဲ့တော့ဒုဒ္ဒဂမဏိမင်းကြီးဘေကိုရောက်နေတယ်လေလို့အဲ့တော့ဒိဗ္ဗစကုနဲ့မကြည့်ရတာလားကြည့်ရတာလား။အော်ဒိဗ္ဗစကုနဲ့ကြည့်လိုက်တဲ့အချိန်ကကြတော့ဒုဒ္ဒဂမဏိမင်းကြီးဆရှုံလို့တော်တဲ့မှာပုံအောင်ပြီးတော့မနေရဘူးလား။အော်လူသူမနေတဲ့တိုးတဲ့တောင်းတဲ့မှာပုံအောင်ပြီးတော့မှနေလိုက်တာ။ဟုတ်ရဲ့လား။အော်တယောက်စားထမင်းအဖိုးလေးဘုံပုံပြီးတော့မှလူဘိုးရန်ကြွေးကြောပြီးတော့มาနေလိုက်တာဘယ်သူကမြင်တာယန္တာကြီးကဒိဗ္ဗစကုနဲ့မမြင်တာလားမြင်တာလားတယောက်စာကိုဘယ်နှယောက်စာလဲလေးယောက်စာပုံပြီးတော့မထားဘူးလားဩဒီတော့ဩဒုက္ခရောက်နေတဲ့ဒုက္ခဒုဒ္ဒဂမဏိမင်းကြီးအဲ့တော့ငါသွားပြီးတော့ချီးမြှောက်မှတော်မယ်ဩဒီတော့ယန္တာကြီးကဒုဒ္ဒဂမဏိမင်းထံမသွားမှလားသွားမှာသွားမှာသဘောပေါက်ရဲ့လားလူရမကပါဠိပါဠိသမင်းကလေးတဆုပ်ပြုတ်ပါတဲ့တို့သမင်းကလေးတလုံးစာဟုတ်တယ်မို့လားတလုံးစာမြပဲရှိတယ်လေအဲ့တော့လေးယောက်စာကိုဘယ်နှယောက်ခွဲလိုက်ရတာအဲတယောက်စာကိုအဲတယောက်စာကိုလေးယောက်ခွဲလိုက်ရတာဟုတ်တယ်မို့လားဒီတော့တယောက်မှတလုံးစာလောက်ပဲမရတာလားရတာလားအေးအဲ့ဒါလေးကိုကြည်စမ်းအဲ့တော့ဟိုအရှင်မြတ်ကြီးကလည်းပဲသွားပြီးတော့ဘာလို့မှချင်းမြောက်ပါလေမချင်းမြောက်ပါလားချင်းမြောက်ပါလားအေးဒါကြောင့်တို့တရားဓမ္မတွေအလူဆိုတာနဲ့ဒီဖြစ်စေအဲ့တော့မြန်ဒီဖြစ်စေအလူကံပုဂ္ဂိုလ်များကတော့ချင်းမြောက်စမြဲပါမှန်ရလားမှတ်တယ်နော်တရားဓမ္မတွေအဲ့တော့အလူဆိုတာနဲ့ဒီဖြစ်စေမြန်ဒီဖြစ်စေတဲ့အလူကံပုဂ္ဂိုလ်ဆိုတာဘာလဲချင်းမြောက်စမြဲပဲသဘောပေါက်ရလားကဲခုကြည့်လေတော်တဲ့တောင်မဲမှာဟုတ်တယ်မို့လားနှင်းလည်းမပါမတူထမင်းလီပါဟုတ်တယ်မို့လားသင်ပါရလားပါလေးတယ်မတူထမင်းလီဟုတ်တယ်မို့လားအဲ့ဒီမတူထမင်းကလေးတလူစားလေးကိုဘယ်သူကသွားအလူခံပါတယ်ယဟန္တာကြီးကသွားပြီးအလူခံပဲတဲ့သဘောပေါက်ရလားရှင်ကိုရှင်းရလားအေးဒါမြင်တို့တရားဓမ္မတွေကြည်စမ်းမှတ်တယ်မို့လားအဲ့တော့မိမိကသူတော်ဘာလို့မြန်မြန်စားစားမလူနိုင်တော်လဲဒီကကြီးတွေလုံးလေသူများတကလို့များများစားသားအခုလို့အာယုံစုံကြီးတွေတနတ်စာနေစုံကြီးတွေတနတ်စာဟုတ်တယ်မို့လားမလူနိုင်တော့လည်းပဲမိမိစားနေတဲ့တွေကစွန်လေးတလုံးထမင်းလေးတဆုံမှတ်နေမို့လားမလူနိုင်ဘူးလားကဲအဲ့လိုလူလိုက်ရင်မရတာလားရတာလားအဲ့လိုလူရင်လည်းပဲကဲအဲ့တော့ဟောအလူကံပုဂ္ဂိုလ်ဆိုတဲ့ယံတန်ဃာတွေကမချီးမြောက်မလားချီးမြောက်မလားရမင်းတို့တရားဓမ္မတွေရဲ့အိမ်မှာနန္ဒမိုးသောလင်းရောက်တော့တန်ဃာတော်ရှင်မြတ်ကြီးစွမ်းကံမကြောက်ဘူးလားပြစ်စွမ်းကံကြတော့တို့တရားဓမ္မကြီးရအမလီငါတူတဲ့လှူလိုက်မဲ့သဘိတ်တလုံးစားတပါးစားလှူလိုက်မဲ့လို့မြန်လာရဲ့လားဘလောက်လှူလိုက်တာ
စွမ်းကလေးတစုံပါပြောပါတယ်တို့စွမ်းကလေးတစုံမလူလိုက်တာလားလူလိုက်တာလားတဲ့အဲ့လိုလူလိုက်တော့သံဃာတော်ရှင်မြတ်ကြီးကအော်ဒီငါစွမ်းကလေးတစုံလူတယ်ဟဲ့ငောင်းတန်းတည်းမကြွားဘူးဟဲ့လူများကြွားအဲ့တော့နေသလားမနေဘူးဗျာဟုတ်တယ်မို့လားအော်ဒီဒီကမကြီးတွေဒီအင်းကအမြင်မပြတ်စွမ်းကလေးတစုံကိုလောင်းမော်ရရတယ်ဟုတ်တယ်မို့လားအဲ့တော့အမြင်မပြတ်အဲ့တော့ဒီသံဃာတော်ရှင်မြတ်ကြီးကလည်းအမြင်မပြတ်ကြီးမြောက်တယ်မကြီးမြောက်တာလားကြီးမြောက်တာလားသဘောပေါက်ရဲ့လားအိုးတန်ဃာတော်ရှင်မြတ်ကြီးစွန့်ခံရတာလွယ်သလားမလွယ်ဘူးနော်တိန်လည်းရဲ့တဇွန်းစာဟုတ်တယ်မို့လားပြောပါတိန်လင်းတဇွန်းစာလေးနဲ့လीဟုတ်တယ်မို့လားအိမ်မောင်းများစွာစူးမတပားစာမရတာလားရတာလားတဲ့အဲ့တော့ဒီအိမ်နေအလုံးကိုလည်းပဲကြည့်လိုက်တဲ့ချိန်ကကြဒီတန်ဃာတော်ရှင်မြတ်ကြီးဟာအာဒီအိမ်ကြီးကွာငါတပါးစားတော့မလောင်နိုင်ဘူးအဲ့တော့ဒဇွန်းသားလေးလောင်းတယ်ဆိုပြီးတော့မှနောက်နေနောက်နေတယ်မကြော်ပဲနေသလားမနေဘူးလေအဲ့တော့ဘာလို့လာတာအဲ့ရင်တန်ဃာတော်ရှင်မြတ်တွေကစွန့်ရတာဘာလို့ဖို့လဲဟောသဘောပေါက်ရဲ့လားဟိုခင်ဗျားတို့နေရာဒီဝါစုကန်ဒီဆိုရင်ဟုတ်တယ်မို့လားတန်ဃာတော်ရှင်မြတ်ဒီစာသင်သားဒီမြို့ကိုရောက်လာအစ်စ်တွေမလာဘူးလားအစ်စ်တွေရောက်လာလိုက်တဲ့အချိန်ကကြဆွမ်းခံရင်းနေမဖိတ်ဘူးလားဘာလို့ဖို့ဖိတ်တာပြောလीဘာလို့ဖို့ဖိတ်တာလဲအေးကြီးမြောက်ဖို့ဖိတ်တာဟုတ်တယ်မို့လားအဲ့ဒါကိုကြီးမြောက်ဖို့ဖိတ်တာကိုတို့တက္ကသိုလ်ဓမ္မတရားမသိတော့ကရောဇွန်မှာဖရာတက္ကကြီးတွေမလုပ်ဘူးလားအဲတချို့ကြတော့တပိတော်အင်းက2ပါးရှိလို့ဖရာတပိတော်အင်းက10ပါးရှိလို့ဖရာ5ပါးရှိလို့ဖရာဟောမပြောဘူးလားဒီသဘောပေါက်ရလားအပားမြန်လိုက်လေအချီးမြောက်ခံရလေဟုတ်တယ်မို့လားအဲ့တို့တကယ်တော့ပြောလေးပါတယ်တို့အပားမြန်လေလေချီးမြောက်ခံရလေဝိသခာနာရဘိန်တို့လိုဟုတ်တယ်မို့လားပြောပါတယ်တို့ဝိသခာနာရဘိန်တို့လေဟုတ်တယ်မို့လားဝိသခာနာရဘိန်တို့များကြတော့ကြည်စမ်းဟုတ်တယ်မို့လားโอ้ไอ้เหรออลนเตียมามะเมียลุตะนี่ตะนี่ตะนี่นี่เต็มบาตังฆารออปะ900 900ตังฆารออปะบะหลอกเดตังฆารออปะ900ตะนี่ตะนี่กูไอ้เหรอตั้วพี่รอดีตังฆารอนี่กะบะดุโหฉิเหมี่ยวทาแลวิตาคะอนาระเวมะฉิเหมี่ยวหูล่ะตะโบป่าวเยล่ะโอ้ตังฆารอนี่จั่วลายวิตาคะรุเมียเปียวลุปาเรโดบะเปียวดาล่ะเปียวดาล่ะนาระวินตะทีจีกันแลပြောလိုက်တာမပြောတာလားပြောတာလားမပြည့်လို့ပြောတာအေးငါ့ကိုကြီးမြောက်မလို့တန်ဃာတော်ကြီးကြွားလာတာတဲ့မှန်ရဲ့လားတန်ဃာတော်ကြီးကြွားလာမယ်ချင်းရောက်တာနဲ့တပြိုင်တည်းနာရဘင်တတိကြီးတို့များပြောလိုက်တာမပြောဘူးလားအိုးတန်ဃာတော်ရှင်မြတ်တရားလဲညနေမှစေးလို့ရင်စေးဟုတ်တယ်မို့လားပြန်လို့ရင်ပြန်တင်းလဲလို့ရင်တင်းလဲဟုတ်တယ်မို့လားအိုးတင်းလဲလို့ပြန်ဆိုတာတခြားလားစေးလားโอ้ญาณนี่จ้ะတော့လေလေနာထားတဲ့ယဟန်တွေပြော့ပါထားတဲ့ယဟန်တွေလေနာထားတဲ့ယဟန်တွေများအဲ့တော့ယဟန်မှာဖြစ်နေလိုက်တဲ့ချိန်ကကြတော့ဟိုရှိတော့ကဘယံလက်တဲတုံးကတော့သံဃာတော်ရှင်မြတ်တရားဟုတ်ရဲ့လားကျောင်းမှာသူမိထားတာရှိသလားမရှိဘူးလေဟုတ်တယ်မို့လားအဲ့တော့ယဟန်တစ်ပါးလေနာထားပြီဆိုရင်ကျန်တဲ့ယဟန်တစ်ပါးကတပိတ်ပိုက်ပြီးတော့မှအဲ့တော့ဝိသခာနာရင်တတိတို့ဟိမှာသွားပြီးတော့မှရက်ပြီးမလုပ်တာဝိသကနာရဝင်တတိမှာသွားပြီးတော့မရဘူးလားအဲ့နေခင်းလည်းသွားရရတယ်ညနေလေတပိတ်ပိုက်ပြီးတော့အော်မယ်အခုခင်ဗျညနေတပိတ်ပိုက်ပြီးတော့သွားရရင်တော့ဟောဗျာဒီကမကြီးတွေပြောဗန်းဒီကမကြီးတွေအခုခင်ဗျကိုတော်တော်ကတပိတ်ပိုက်ပြီးတော့မြန်သွားပြီးတော့ညနေမြန်သွားရမယ်ဆိုရင်တော့ဘယ်နဲ့လဲအချိန်မနေပြီတော်သေးပေါ်ပြတကယ်ကြီးအချိန်မှားတယ်လို့ပြောတော့တော်သေးတာပေါ့ဟုတ်တယ်မို့လားဒီကိုယ်တော်လာခဲ့ဆိုပြီးတော့မှဟင်သဘောပေါက်ရဲ့လားရှင်းကိုရှင်းရဲ့လားအေးဘုရားလက်ထဲကတော့မကြွရတာလားကြွရတာလားဟောဒီတော့ဝိသခာနာရဝင်တို့ကလည်းသိတယ်ညနေချမ်းချိန်ခါရောက်လာလို့ရှိရင်ဖြင့်အိုးသံဃာတော်တစ်ပါးပါကြည့်လိုက်တဲ့ချိန်ကကြလေနာထလို့ထင်မှရဲ့လို့ဆိုပြီးတော့မှဟောတကားတို့ပြားတို့တင်းလဲတို့ကိုသပိတ်ထဲမှာလှူလိုက်တာပါရီလူလိုက်တာတကာတဲ့ပြားတဲ့တင်းလေးတဲ့ဟုတ်တယ်မို့လားအဲ့ဒါတွေမလူလိုက်တာလားလူလိုက်တာလား
ဩလူလိုက်တဲ့ချိန်ကမှဒီတကားတို့ပြားတို့ဆက်စည်းပဲတဲ့ချိန်ကကြတော့မှအဲ့ဒီလေးနန်းတန်းနေတဲ့ရံကိုအဲ့ဒီတကားလေးပြားကလေးနဲ့ဆက်ပြီးတော့တစွန်းလိုက်တိုက်လိုက်ဘယ်လောက်တိုက်ရမှာတစွန်းတော့မတိုက်ရဘူးလားအိုးဒီလိုတစွန်းလောက်တိုက်လောင်းတော့မှအဲ့ဒီလေးနန်းထနေတဲ့ယေဟန်ဟာလေးနာကြပြီးတော့မသွားတာလားသွားတာလားအဲ့ဘုသူ့အတွက်တော့ဈေးအတွက်ပြော့ပါတဲ့တော့ဒီလာနာပြုတ်ပါတဲ့တော့ဒီလာနာယဟန်အတွက်လီသဘောပေါက်ရလားဟိုညနေဘုရားလက်ထက်ကတော့တပိတ်ပိုက်ပြီးတော့ညနေသွားတာဘုသူ့အတွက်တော့ဒီလာနာယဟန်အတွက်နာနမုတ်တော့အလင်းရောက်တော့တပိတ်ပိုက်သွားတာဘုသူ့အတွက်ကိုယ်အတွက်ကိုယ်ခန္ဓာအတွက်ဟုတ်တယ်မို့လားဘုသူ့ခန္ဓာအတွက်တော့ကိုယ်ခန္ဓာအတွက်မသွားရတာလားသွားရတာလားအေးသဘောပေါက်ရလားရှင်ကိုရှင်းရလားတဲ့တန်ဃာတော်ရှင်မြတ်ဒီကြွာလာတိုင်းကြွာလာတိုင်းဘာလို့ဖို့ကြွာလာတာကြီးမောင်ဖို့ကြွာပြီးတော့မလာတာလားလာတာလားအေးကုလေကြည်လိုက်တဲ့ချင်းကကြာယန္နာမထေမြတ်ကြီးကဘာလို့ဖို့လာတော့မှာဘသူကိုကြီးမြောင်မှာဒုဒ္ဒဂမဏိမင်းကြီးကိုကြီးမြောင်ဖို့ရန်အတွက်ကောင်းငင်ခရီးဇန်ရင်စီးပြီးတော့မှာကြွာပြီးတော့မလာတာလားလာတာလားအေးအဲ့လိုလာလိုက်တဲ့အချိန်ကကြတော့ဟုတ်ရလားအဲ့တော့ယန္တမတိမြတ်ကြီးကလည်းပဲကြည်လိုက်တဲ့အချိန်ကကြတော့ဒုဒ္ဒဂမဏိမင်းကြီးရဲ့ရှိတော်မောင်းမှာဟုတ်ရလားကောင်းငင်ခရီးဇန်ရင်ကနေပြီးတော့ဆင်းသွေးပြီးမဆင်းလိုက်ဘူးလားအိုးဆင်းလိုက်တဲ့အချိန်ကကြတော့ကဲဒုဒ္ဒဂမဏိမင်းကြီးကမမြင်ဘူးလားအိုးအလူကံပုဂ္ဂိုလ်ယန္တာလည်းကြွားလာလို့မြင်လည်းမြင်လိုက်တဲ့အချိန်ကကြတော့ဟာအမလီကြီးစံနောင်တော်ဒိဋ္ဌရေးတဲ့မင်းငါမပြောဘူးလားတဲ့အဲ့တော့အလူကံပုဂ္ဂိုလ်ဖြစ်တဲ့အရှင်မြတ်တွေကငါရဲ့သရာတရားကိုသိပါတယ်ဟောမပြောဘူးလားဘသူကပြောလိုက်တာဒုဒ္ဒဂမဏိမင်းကြီးမပြောဘူးလားနောင်တော်ဒိဋ္ဌရေးတဲ့ကြီးစံกว่าဟောအလူကံပုဂ္ဂိုလ်ယန္တမတိမြတ်ကြီးကြွလာပြီတဲ့ဒီအလူကံပုဂ္ဂိုလ်တိုင်းအလူကံပုဂ္ဂိုလ်တိုင်းကငါရဲ့သရာတရားကိုသိတယ်ဘုသူ့ရဲ့သရာတရားဒုဒ္ဒဂမဏိမင်းကြီးရဲ့သရာတရားကိုမသိဘူးလားဟောဒီလိုသိတော့ကြွားလာပြီဆိုတော့အဲ့တော့နောင်တော်ဒိဋ္ဌလို့ခေါ်တဲ့အမကြီးကလည်းပဲဒီတော့အံ့အတင်းပြီးတော့မနေဘူးလားဟာကြည်စံတိုးတဲ့တောင်ထဲမှာလူသူမနေတယ်တိုးတဲ့တောင်ထဲမှာနေပြီးတော့မှငါပင်ပိတ်လိုက်တာဟာဒီကိုယ်တော်ကြီးဘယ်လိုများကြားတယ်လဲတဲ့ဘသူကတွေးလိုက်တာတိတ္တမကြီးမတွေ့ဘူးလားဟာတေထူဆန်းလိုက်တာတဲ့ဟုတ်ရဲ့လားအာငါတို့ရဲ့ဘယင်ကြီးရဲ့တရားတရားကိုအော်ဒီရှင်မြတ်ကြီးကသိတယ်ဆိုတာတဲဟုတ်ပါလားဟောအာသိပြီးတော့မသွားဘူးလားဟောသူကပြောနေလေဟိုတိတ္တကမပြောဘူးလားအရှင်မြတ်ကြီးအဲ့တော့ဒီတော်ဒီတောင်းနေမှာဘယ်လိုလူကံပုဂ္ဂိုလ်ကိုရနိုင်ပါမလဲမပြောခဲ့ဘူးလားပြောတော့ဘယင်ကြီးကဘာပြောတော့အိုးငါရဲ့သရာတရားအလူကံပုံကိုယ်ကြီးသိပါတယ်ကွာမင်းအော်မာသာအော်လိုက်ပါကြွေးကြော်မာသာကြွေးကြော်လိုက်ပါမပြောဘူးလားကဲခုဒီတော့မကြွေးကြော်တော့ကြွေးကြော်လိုက်တော့မရောက်လာတာလားရောက်လာတာလားရောက်လာပြီသဘောပေါက်ရဲ့လားအဲ့လိုရောက်လာလိုက်တဲ့အချိန်ကတော့ကြည်စံအဲ့တော့ဒုဒ္ဒဂမဏိမင်းကြီးကလည်းကျွမ်းလာတဲ့ယန္တမတိမြတ်ကိုလက်အုပ်ကလေးချီးပြောပါလို့လိုက်တာမြင်နာနဲ့လက်အုပ်ကလေးချီးလိုက်တော့မာကုသို့ရပြီကမ္မဝါစရပြော့ပါတယ်တို့ကမ္မဝါစရကုသိုလ်မရဘူးလားဟိုယန္တမတိမြတ်ကြီးကိုဖူးရလိုက်တဲ့အချိန်ကကြတော့လူသူမဏိတွေတောတဲ့တောင်ထဲမှာဖူးရလိုက်တဲ့အချိန်ကကြတော့ပီတိတွေမဖြစ်ဘူးလားဘူးပါလေသုတကမဏိမင်းကြီးမှမဖြစ်ရဘူးလားစက္ကုံဇပရိစ္ဆာရူပိစ္ဆာဥပ္ပဇ္ဇတိစက္ကုဝိညာဏဒိဏသင်္ကနိပတောပပပစ္စယဘာဝိရဏသောမနတဝိရဏပို့ပြီးတော့မလာဘူးလားအုံမလီငါလူရတော့မယ်တဲ့အင်းအလူကံပုဂ္ဂိုလ်ရောက်လာပြီတဲ့ငါရဲ့တရားတရားကိုချီးမြှောက်ဖို့ရန်ငါကိုချီးမြှောက်ဖို့ရန်ယန္တာမထေမြတ်ကြီးကြွလာပြီဟုတ်တယ်မလားဘယ်သူကတွေးလိုက်တာတော့ဒုဒ္ဒဂမဏိမင်းကြီးမပြောတာလားပြောတာလားဦးပြောလိုက်တာတဲ့မှန်ရဲ့လားအဲ့လိုပြောလိုက်ပြီးလိုက်တဲ့အချိန်ကကြတော့ယန္တမတိမြတ်ကြီးရဲ့အတွက်ဟောတပုခွဲတန်းလိုက်တဲ့စွန်ကလေးကိုလှူလိုက်ပြီစွန်ကလေးကိုပါတယ်တော့မလှူလိုက်ဘူးလားလှူလိုက်တော့ဗာမြောက်သွားပြီဒါနဗာမြောက်သွားပြီတော့အေးဒါနမမြောက်တာလားမြောက်တာလားတတ္တံဥပ္ပနိတယဒါနံဒေတိတတ္တံတတ္တံတရားကိုဥပ္ပနိတယအမိပြု၏ဒ
ဒါနံစွန့်လူဒီတိပြုလူခွင့်ရပြီဟုတ်ရဲ့လားဒါရင်အဲ့ဒီဒါနမြောက်သွားတာဘာလို့ကြောင့်မြောက်တာပြောဘာလို့ကြောင့်လဲတရားတရားပြောပါတယ်တို့ပြောလေဘု து ကြောင့်မြောက်တာတော့တရားတရားကြောင့်မမြောက်ရတာလားမြောက်ရတာလားအိုးတရားတရားကလည်းရှိတယ်ဟုတ်တယ်မို့လားတရားတရားရှိရင်လည်းလည်းပဲမြောက်နိုင်ပါမလားအေးအလူခံပုဂ္ဂိုလ်မှမရှိရင်မမြောက်နိုင်ဟုတ်တယ်မို့လားဒီတော့လူခံပုဂ္ဂိုလ်ကလည်းမကြွရဘူးလားအေးဒီဒါနဆိုတာကလည်းပဲတို့တေကဓမ္မတွေကအလူခံပုဂ္ဂိုလ်ရှိမှအလူခံပုဂ္ဂိုလ်ကကြီးမြောက်မှသာလျှင်ဒါနကမြောက်နိုင်တာဟုတ်တယ်မို့လားပြောဘသူကကြီးမြောက်ပါလဲအခုယန္နာမတိမြဲကြီးကမကြီးမြောက်ဘူးလားကဲအဲ့တော့ကြည်စမ်းဟုတ်တယ်မို့လားဘယ်လိုပင်လှူခြင်းတန်းခြင်းပေးခြင်းကန်းခြင်းပေးမယ်လို့လူဘဝတို့ရုပ်အစုမရှိရင်လဲဒါနမမြောက်မြောက်ပါမလားမှတ်တယ်တော့ဒုတိယဓမ္မကြီးဟုတ်တယ်မို့လားဒါနမြောက်ဖို့ဆိုတာနံပါတ်1ဘာလို့တလဲတရားတရားနံပါတ်1ဘာတရားတို့တရာတရားမလိုတာလားလိုတာလားအေးနံပါတ်1ကတရာတရားလည်းလိုတယ်မှန်ရဲ့လားနံပါတ်2ကလူဘဝဝတ္ထုရုပ်အစုလည်းလိုတယ်ပြောပါရဲ့လေလူဘဝဝတ္ထုရုပ်အစုလည်းမလိုတာလားလိုတာလားနံပါတ်3ကပါရဲ့လေအလူခံပုဂ္ဂိုလ်လည်းလိုတယ်မလိုဘူးလားကဲအခုလို့တောကြီးတောင်ကြီးနဲ့မှာလူသူမင်းကြီးတွေတောကြီးတောင်ကြီးတွေမှာဒီလိုအလူခံပုဂ္ဂိုလ်မျိုးကိုရဖို့ဆိုတာလွယ်ပါမလားမလွယ်ပါလွယ်ကြရဲ့လားတင်းဒီတော့ကြည့်လိုက်စမ်းအဲ့တော့ဘုသူရဲ့သရာတရားကြောင့်တို့ဟောဒီတော့ဒုဋ္ဌကမဏိမင်းကြီးကမပြောဘူးလားအမောင်တိတ်တာညီတော်အဲ့တော့နောင်တော်တိတ်တာငါရဲ့သရာတရားငါရဲ့စေရနာကိုအလူခံပုဂ္ဂိုလ်တွေကသိပါတယ်သဘောပေါက်ရဲ့လားအေးဒါကြောင့်ဒုဋ္ဌကဓမ္မတွေရဲ့သရာတရားကိုလည်းအဲ့လူလေတို့တရားဓမ္မတွေရဲ့တရားတရားကိုလေယဟန်တော်တွေကသိပါလိမ့်မယ်လိမ့်မယ်လိမ့်တယ်ဟုတ်ဟုတ်တယ်မဟုတ်လားပြောပါတဲ့တို့ပြန်ပြောပါတဲ့တပည့်တော်တို့ရဲ့တရားတရားကိုလေယဟန်တော်များကသိပါလိမ့်မယ်သဘောတပေါ့ရလားရှင်းကောင်းရှင်းရလားအေးအဲ့တော့ဒုတိယဓမ္မရဲ့တရားတရားဟုတ်တယ်မို့လားဟိုဒုတိယဓမ္မရဲ့တရားတရားနေစဉ်နေစဉ်ဆွမ်းလောင်းနေတော့ဩနေစဉ်နေစဉ်ကြွားနေတဲ့အရှင်မြတ်တွေကဒုတိယဓမ္မရဲ့တရားတရားကိုမသိဘူးလားသိလို့သိလို့နေစဉ်မကြွားတာလားကြွားတာလားဟိုဒုတိယဓမ္မရဲ့တရားတရားမရှိဘူးဆိုရင်တော့ကြွားပါမလားအေးဘယ်ပုဂ္ဂိုလ်မှမကြွားကြွားပါမလားဟိုတရားတရားမရှိဘူးရှိတယ်ဆိုတာသိတယ်လေတရားတရားမရှိဘူးရှိတယ်ဆိုတော့ပါတယ်တော့သိတယ်မသိဘူးလားဟိုတို့တကယ်ဓမ္မတွေစဉ်းစားကြည့်ပေါ့ခင်ဗျားတို့တချို့တချို့အိမ်ချမ်းဘဝမှာလေအိမ်ထဲမှာခွေးလည်းမရှိဘဲနဲ့အိမ်ချမ်းဘဝမှာခွေးကောင်းကြီးရုပ်ဆွဲခွေးကြိုက်တတ်သည်ဟမ်ဟုတ်ကလားပါတယ်တော့တကယ်ကြီးအိမ်ချမ်းဘဝပေါ့မှာလေဝင်းတကားမှာလေဟုတ်တယ်မို့လားတချို့အိမ်တွေဝင်းတကားမှာအိမ်ထဲကြည့်တော့လည်းခွေးလည်းမရှိဟုတ်တယ်မို့လားဟိုခွေးကောင်းရုပ်ကြီးဆွဲပြီးတော့အောက်ကစာတန်းကရေးထားသေးပါတယ်ခွေးကြိုက်တတ်တယ်အဲ့ဒါဘာဖြစ်တာအဲ့ဒါသရတရားမရှိဘူးလို့ပြောတာဟောနောက်တစ်မျိုးကြတော့ဘယ်လိုရေးတာအလူခံများဟဲ့တကယ်ကြီးတချို့တချို့အိမ်တွေခြံဘောမှာမရေးဘူးလားဘယ်လိုရေးထားတော့အလူခံများအဲ့ဒါဘာတော့သရံတရားမရှိဘူးဆိုတာပေါ်ပြတာလीဟုတ်တယ်မို့လားဘလောက်ပဲချမ်းသာချမ်းသာဘလောက်ပဲစင်ရစင်ရစင်ရတဲ့အိမ်ကတော့အဲ့လိုမရေးပါဘူးရေးတာဘယ်လိုအိမ်ကြီးရေးတာဟုတ်ပါတယ်ဝင်နေချမ်းနေတိုက်နေကားနေနေတဲ့အိမ်ကြီးကသာရေးတာပါစင်ရတဲ့အိမ်ကြီးရေးလားစင်ရတဲ့အိမ်ကဘယ်လိုသွားရေးမှာတော့ဝင်းခက်ဆရာတောင်မှာမရှိတာရှိသဘောပေါက်ရဲ့လားရှင်းပါရှင်းရဲ့လားကြဲတော့အဲ့ဒီဆိုင်ဘုတ်ကဘာကိုပေါ်ပြတာအော်ဒါမြေဒုဋ္ဌကမဏိမင်းကြီးရဲ့တရားတရားနဲ့တော့သိမကွာဘူးနဲ့တူတယ်ဗျာ။တရားကြီးတွေခင်ဗျားတို့လည်းဘုသူ့ကိုမြင်အောင်လိုက်ရမှာ
ယောဘသူမယုံလဲရမှာတော့ဒုဋ္ဌကမဏိမင်းကြီးရဲ့တရားတရားကိုမယုံမလိုက်ရဘူးလား။အိုးဒါကြောင့်ဒုဋ္ဌကမဏိမင်းကြီးကအမောင်တိတ်တာတဲ့နောင်တော်တိတ်တာမပြောဘူးလား။နောင်တော်တိတ်တာရေးတဲ့အဲ့တော့ငါသည်တိတတ်တဲ့ရွယ်ကံလေးစပြီးတော့မှယနေ့တိုင်အောင်မလှူပဲဘယ်တုန်းကမှစားဘူးတယ်လေ။ဟောမမိပြောဘူးလား။ရှင်းကောရှင်းရဲ့လား။အဲ့တော့စွမ်းလေးအဲ့တော့သမင်းစားမယ်ဆိုရင်လည်းပဲစားကဏီမှသူကအလှူကံပုဂ္ဂိုလ်မျောတယ်တဲ့။ဟွပြုတ်ပါတယ်တို့အဲ့တော့ဘယင်ကြီးကပွဲတော်တည်တော်မယ်ဟုတ်တယ်မို့လားပွဲတော်တည်တော်မယ်ဆိုလဲတဲ့ချိန်ကကြာတော့နန်းနေပိုင်းမှာပွဲတော်တည်မယ်ဆိုရင်ဖြင့်နန်းနေပိုင်းမှာအလူခံပုဂ္ဂိုလ်ကိုမျောလိုက်သေးတာပြုတ်ပါတယ်တို့လူခံပုဂ္ဂိုလ်ကိုမမျောဘူးလားအေးအဲ့ဒါလဲလူပြီးမှစားလိုက်တာဟုတ်တယ်မို့လားမစားတာလားစားတာလားအိုးညနေချင်းပွဲတော်တည်ပြန်တော့လည်းပဲပါတယ်လေအလူခံပုဂ္ဂိုလ်ကိုမျောလိုက်သေးတာမမျောဘူးလားအိုးညနေပိုင်းကျတော့ဟိုအဲ့တော့တောင်စားတဲ့ပုဂ္ဂိုလ်တွေတရိစ္ဆာန်ကလေးတွေမကြွရဘူးလားမင်းကြီးယောက်ျားတွေကြွတာလဲအဲ့ဒါပါလှူတာပဲမလှူရမ်းလိုက်တာလည်းပြောလိုက်တာလားကိုစားမဲ့တဲ့ကလှူတာနော်ဘယ်တဲ့ကလှူတာတော့အိုးတို့တကယ်တကယ်မာရီမြာဟိုအဲ့တော့ခမည်းတော်ကညမှာပါတီဝဲကြီးကျင်းပါပြီဆိုပါတော့အလုပ်လေမငြိမ်မှန်နဲ့ဘာပွဲကြီးကျင်းပလိုက်တာဥပါတိပွဲကြီးကျင်းပနေတယ်စာကောင်းတော့ဘွယ်တွေနဲ့ခင်ဗျားတို့ကဘွယ်ကြီးအပြည့်လျံဟုတ်တယ်မို့လားအဲ့ဒီကျင်းပနေတဲ့အချိန်ခါမှာသရောင်းစာလေးကမြန်လာတောင်းမယ်ဆိုရင်အတော်ရောအဲ့ဒီကမကြီးဘာလုပ်လိုက်မှာတော့အေးသရောင်းစာလေးကမြန်ခွဲဆွဲပြီးတော့လာပြီးတော့တောင်းမယ်မြန်ကျန်မယ်ဆိုရင်ဖြင့်ခြံဝကလေးပါတယ်တို့မောင်းထုတ်ပြီမမောင်းနာလားမောင်းနာလားအိုးဒါမြင့်ဒုဋ္ဌကမဏိမင်းကြီးနဲ့တော့ကွာဘူးထင်နေဒကမကြီးတွေကွာကြရဲ့လားဤအဲ့ဒါကြောင့်မှတ်တာဟုတ်တယ်မို့လားကိုကဓမင်းစားလိုက်တဲ့ချိန်ကကြတော့ဓမင်းဦးကိုလည်းပဲလူတန်းရတယ်ပြုတ်ပါတယ်တို့ဓမင်းစားမယ်ကြံမြန်းတော့လေမစားခင်မှာဓမင်းဦးကိုလည်းပါတယ်တို့လူတန်းရတဲ့ဗျာသဘောပေါက်ရလားတစ်လုံးဖြစ်စီနှလုံးဖြစ်စီအနေငယ်ဖြစ်စီမိမိတော့ဘာလုပ်ရမလဲလူတိုင်းရမယ်ဟုတ်တယ်မို့လားဟိုသမင်းလေးစားပြီးတော့ပြီးကန်ဒီမှလည်းပဲကြည့်လိုက်တဲ့အချိန်ကကြတော့တစ်လုံးစားလေးကိုလည်းခြံရတယ်သမင်းပငံကိုပြောင်းမစားရဘူးသဘောပေါက်လားဒုဒကမကြီးတွေဒကာကြီးခုဘယ်လိုစားโอ้ဟုတ်တယ်သူယောဂီဘုန်းကြီးလန့်လန့်ကြည့်နေသူအမျိုးသားယောဂီဟုတ်တယ်မို့လားမျိုးရသားယောဂီတွေလည်းထားတော့ဓမ္မကံကံများတဲ့ဘာပဲကြံတော့ဇိုးမယ်ကြံခဲ့ဘာပဲကြံတာလဲအေးတလုံးစာခြံရတယ်ဗျာဘာခြံရတာတို့အေးအဲ့တော့ဒီရိတ်သားတော့ခင်ဗျားတို့ခြံချင်းခြံမခြံချင်းနေဖို့အိမ်ရောက်ရင်တော့ခြံဖို့ဘယ်ရောက်ရင်ခြံရမှာတော့အိမ်ရောက်ရင်တော့သဘောပေါက်ရဲ့လားတလုံးစာဆိုတာခြံရတယ်တလုံးစာဆိုတာကဟိုအဲ့တော့မိမိစားသုံးပြီးလိုက်တဲ့ချိန်ကကြာတလုံးစာဟုတ်တယ်မလားကြီးတွေငှက်တွေခွေးတွေဆိုတဲ့တတ္တဝါလေးတွေအတွေ့ခြံရတယ်သဘောပေါက်ရဲ့လားအဲ့ဒါလည်းပါတယ်တို့ဒါနပြောပါတယ်တို့အေးဘုသူရဲ့ဒါနတို့အေးကိုလူလိုက်ရင်ကိုဒါနပေါ့ဗျာဟုတ်တယ်မို့လားအခုတော့ဒုဋ္ဌကမဏိမင်းကြီးကြတော့မစားခင်တပူခွဲပြီးတော့မှလှူလိုက်တာမစားခင်ပါတယ်တော့ခွဲပြီးတော့မလှူတန်းတာလားလှူတန်းတာလားတဲ့လှူတန်းလိုက်တော့သူကကြီးပြီးတော့မှပီတိတွေဖြစ်ပြီးတော့မှမနေတာလားနေတာလားယမ်းမနာမနေမြတ်ကြီးကိုအဲ့တော့ဘူးမြော်လိုက်ကတော့လိုက်သူ့ရဲ့အလှကလေးကိုဝမ်းမြောက်လိုက်ပီတိတွေဖြစ်ပြီးတော့မနေဘူးလားအော်ဒီတော့ယမ်းနာမနေမြတ်ကြီးကလည်းရက်ပြီးတော့မှနေလိုက်တာမှန်ရဲ့လားအင်းဒရင်တံပတ္တိနဲ့ရည်နေလိုက်တဲ့ချိန်ကကြတော့ဒုဋ္ဌကမဏိမင်းကြီးကလည်းကြည်လိုက်တဲ့ချိန်ကကြတော့အရှင်ဘုရားတဲ့အရှင်မြတ်ဘုရားဟောဒီတပည့်တော်စားမဲ့အစာအာဟာရ၄ဘုံတစ်ဘုံကိုလည်းပဲအလှခံတော်မူပါဘုရားဟောသူစားမဲ့တပုတ်တော်ပါတယ်လို့မစားတော့ဘူးတဲ့မလှလိုက်တာလားလှလိုက်တာလားဟောအရှင်မြတ်ဘုရားအဲ့တော့အိုးရန်တာမတည်မြဲကြတဲ့တရားတော်မင်းကြီးတကယ်တော့မင်းကြီးလက်စပွဲရှုံလာပြီလေတဲ့အချိန်ကကြတော့အလွန်တရာမပင်မှဆင်းရဲဒုက္ခတွေရောက်ပြီးတော့နေတယ်။အဲ့တော့တကယ်တော့မင်းကြီးသားလင်စားတုံလိုက်ပါ။ဩ
မပြောဘူးလားအဲ့လိုပြောလိုက်တော့ဟိုဘုရင်မင်းမြတ်ကြီးကလည်းအရှင်မြတ်ဘုရားတပည့်တော်ဒီစွန်းကလေးတဏ္ဍစာကိုမကြည့်ပါနဲ့ဘုရားဘာကိုမကြည့်ပါနဲ့ဒီစွန်းကလေးတဏ္ဍစာဘုရားတလုတ်စာလေးဘုရားတယောက်စာကိုလေးဘို့ကွဲပြီးတော့မှထားရတယ်အဲ့ရောလေးဘို့တပုဆိုးတဲ့ဒီတယောက်စာမှမဝရလေးပါဘုရားဝနိုင်ရလားအဲ့တော့ရှင်မယားတပည့်တော်ဒီတဏ္ဍစာလေးကိုမကြည့်ပါနဲ့ဘုရားတဲ့အဲ့တော့တပည့်တော်ဘဝကောင်းများစွာလို့ခေါ်တဲ့တန်ត្រာအတွက်တပည့်တော်ကြည်မြောက်တော်မူပါဘုရားဟောဘာအတွက်တယ်လို့ကြည်နော်ဒုဒကကြီးတွေမှတ်ထားဟုတ်တယ်မို့လားဒုဒကမဏိမင်းကြီးကဘယ်လိုပြောလိုက်တာတော့ဟောအရှင်မယားဘုရားတဲ့တပည့်တော်ဒီဘဝဒီတဏ္ဍစာလေးတော်မကြည့်ပါနဲ့ဘုရားမကြည့်မြောက်ပါနဲ့ဘုရားတပည့်တော်ရဲ့ဘဝတန်တန်ရအတွက်တပည့်တော်ကိုချီးမြှောက်တော်မူပါဘုရားမပြောဘူးလားပြောပြီးတော့ तू ကမလူလိုက်ဘူးလားဩလူလိုက်တာအဲ့တော့တခြားလားဒါနလားတတ္တံဥပ္ပနေတယဒါနံတေတိတတ္တံတတ္တံတရားကိုဥပ္ပနေတယအမိပြု၏ဒါနံအလူကိုဒေတိမင်းကြီးပြေလူရပြီမလူရဘူးလားဟာမြောက်သွားပြီတော့ဘယ်နှခါမြောက်သွားလဲနှခါပြောဘယ်နှခါမြောက်သွားရဲ့တော့ဒါနနဂါမမြောက်တာလားမြောက်တာလားမြောက်သွားပြီမှတ်ရလားကဲဒီတော့ကြည်လိုက်တဲ့အချိန်ကကြာတော့လေတိတ်တာအမတ်ကြီးကဘသူကလဲတိတ်တာမကြီးကလဲကြည်ပြီးတော့မနေဘူးလားဟာအမလီအရှင်မင်းကြီးမစားဘူးတဲ့အရှင်မင်းကြီးသူ့တွေရတဲ့အင်းလေးဘုတ်တဘုတ်ကိုလည်းပဲဩအရှင်မြတ်ကိုလှူလိုက်ပြီဘသူကတွေးလိုက်တာအရှင်မြတ်ကြီးမှအဲ့တော့အရှင်မင်းကြီးမှမစားရင်တော့အမောင်တိတ်တာမင်းလည်းပဲမစားနဲ့ဟောသူ့ကိုယ်သူဘာလုပ်တာမဆုံးပါဘူးလားဩအဲ့တော့မဆုံးဆုံးမပြီးလိုက်တဲ့အချိန်ကကြတော့အဲ့ရောတိတ်တာကလည်းပဲသူ့ရဲ့အဲ့ရောရထားတဲ့လေးဘုံတဘုံလေးကိုဟောရလားယန္တာမထေမြတ်ကြီးကိုမလူလိုက်ဘူးလားဘယင်ကြီးဤတို့မလူလိုက်တာလားလူလိုက်တာလားကဲဘာမြောက်သွားပြီဒါနာမမြောက်တာလားမြောက်တာလားโอ้ไอ้เหรอลีโบตะโบยะเดมิงญีกันแล้วเป้ตัวเอ๋ด้วยไม่ย่าล่ะย่าล่ะโอ้มิงก็เลยไม่ซาดีปูเด้เปียหุบเด้มุล่ะตู้ด้วยย่าล่ะโกมิงก็เลยจี้พี่รอมาไอ้เหรอดุฏฐกามณีมิงญีโหจี้พี่รอหนีไล่ท่าบดุโหจี้หนีด่าเหรอดุฏฐกามณีมิงญีโหไม่จี้หูล่ะโอ้จี้พี่ไล่ได้เฉิงกันจ่ารอมาดุฏฐกามณีมิงญีอ่ะตู้เยซาเมอาราลีโหเลยหลู่ไล่ดีไม่หลู่ไล่หูล่ะတိတ်တမကြီးကြည်ပြန်တော့လေမစားစားရလားဘုသူ့ကိုလှူလိုက်တာဟောဒီတော့မြင်းကကြည်ပြီးတော့မှဒုဋ္ဌာကမဏိမင်းကြီးကြည်ပြီးတော့မှလဲဝမ်းတာလိုက်တာဝမ်းမမြောက်ဘူးလားဘုသူ့ကိုကြည်ဝမ်းမြောက်တာအဲဒုဋ္ဌာကမဏိမင်းကြီးကိုကြည်ပြီးတော့မှတေချာလာမုရိဒာပွားနေတာလားဘုသူပါလေကြည်နော်တို့တကယ်ဓမ္မတွေအဲ့တော့စီးတော့မြင်းကတောင်မှမုရိဒာပွားနိုင်တယ်နော်သဘောပေါက်လားပြောဘူးရတယ်လို့စီတော်မြင်းကအဲ့တော့ဟိုဘယင်ကြီးလူတန်းလိုက်တဲ့အလူကိုကြည့်ပြီးတော့မှဘာဖြစ်နေတယ်မုရိဒပွားပြီးတော့မနေဘူးလားတိတ်တမကြီးလူတာကိုလည်းဘသူကလည်းမြင်းဒီဝန်တော်တိရိစ္ဆာန်ကတောင်းမှမုရိဒပွားနိုင်နေတို့တရားဓမ္မတွေဆိုရင်ရောမပွားနိုင်မင်းနေမလားဩကုဒယောဂီရိကရောဘယ်လိုနေတယ်လဲပြောလीပွားနိုင်တယ်လားမပွားနိုင်ဘူးလားကဲအခုလေနာနေစွာနေစွာနေလူကြမလူကြဘူးလားကဲဩနေအဲ့တော့နာနေကလည်းနာနေစွန်းနေမလူကြဘူးလားကဲမနေ့ပြန်ဆိုလဲနေစွန်းနေလူကြအောင်မယ်ဆိုတော့ကဲအဲ့တော့သူမြတ်ပါလူတဲ့အလူတို့ယောဂီတွေကမုရိဒာပြောပါတယ်လေမုရိဒာမထားရမလားထားရမလားအော်ဒါမြန်ကူဒီမှာလည်းပဲအဲ့တော့အမျိုးသားယောဂီဆောင်ကြီးလေတဆောင်ကြီးစောင့်နေတော့လည်းပဲသူတော်ဘာတွေကဝိုင်းဝိုင်းပြီးတော့မှလူကြတော့တို့ဒကာဓမ္မတွေမုရိဒာမပွားဘူးလားအော်မလူနိုင်တဲ့ပုဂ္ဂိုလ်တွေကလည်းမုရိဒာပွားတယ်လူနိုင်တဲ့ပုဂ္ဂိုလ်တွေကလည်းပဲသူတော်ဘာလူတော်ကိုကြည့်ပြီးတော့မုရိဒာမဖြစ်ကြဘူးလားမုရိဒာမထားနိုင်ဘူးလားအဲ့ဒါတခြားလားပြမစိုးတရားလားအဲ့ဒါမြင်စီးတော်မြင်ဆိုလို့တိရစ္ဆာန်တောင်မှဟမ်ပြောလीမြင်းတောင်ပါတဲ့တို့မုရိဒာမထားနိုင်တာလားထားနိုင်တာလားထားနိုင်တယ်နော်သဘောပေါက်ရဲ့လားရှင်းကောရှင်းရဲ့လား
ေးဒါကြောင့်မိမိတို့အလူဆိုတာကံကွယ်ရမှာလားမုရိဒာပွားရမှာလားအဲမုရိဒာပွားရမှာသဘောပေါက်ရလားအလူကိုသွားပြီးတော့မှမေးချိုလိုက်ရင်တော့သွားလေရောငရေအဲဒီကကြီးတွေပြော့ပါတဲ့တို့သွားလေရောပါတဲ့တို့ငရေပြသူတော်ကအလူကိုသွားပြီးတော့ကံကွယ်လိုက်ရင်လဲသွားလေရောငရေဘဝဆဲဆဲအဲ့ဒီပုဂ္ဂိုလ်ကဘယ်လိုနည်းနဲ့မှလတ်လာပါမရနိုင်တော့ပါဟုတ်တယ်မလားသူတော်ကအဲ့အလူကိုဘာလို့လိုက်လို့ကန့်ကွက်လိုက်လို့ဟုတ်တယ်မလားကန့်ကွက်လိုက်တော့အဲ့တော့အလူကံပုဂ္ဂိုလ်ရဲ့လတ်လာပါကိုလည်းပဲမိမိတို့ကဘာလို့ရရောက်တယ်ပယ်ဖြစ်ရာရောက်တယ်ပိတ်ပင်ရာရောက်တယ်မရောက်ဘူးလားသဘောပေါက်ရဲ့လားရှင်းကောင်းရှင်းရဲ့လားအေးဒါကြောင့်တို့ဒီကဓမ္မတွေကဘာထားနိုင်ရမလားမုရိဒာမထားနိုင်ရမလားထားနိုင်ရမလားโอ้ตบบ่ป่าวยะล่ะตูระบาหลู่เราโกอ่ะไอ้တော့บาเลื้อยมาแลมะท้านยามล่ะท้านยามล่ะชิงก็ชิงเหล่ะเกรมิญជីไล่တဲ့ချိန်ကကြတော့စီတော်မြင်းကလည်းជីไล่တဲ့ချိန်ကကြတော့โอ้ไอ้တော့ဘယင်းကြီးကိုသာជីပြီးတော့มาหนีไล่ท่าမជីဘူးล่ะဘယင်းကြီးတလဲတိတ်တာတလဲမជីဘူးล่ะနောက်ဘေဆုံးကြជីไล่တဲ့ချိန်ကကြတော့အရှင်မြတ်ကိုစူးစူးဆိုင်ဆိုင်နဲ့ជីหนีไล่ท่าဘုသူ့ကိုယ်တော်ယန္တာရှင်မြတ်ကြီးကိုစူးစူးဆိုင်ဆိုင်နဲ့ဖူးမြော်ပြီးတော့မှမနေဘူးလားအဲ့ဒါကိုသိလိုက်တဲ့အချိန်ကကြတော့ဩဒီတော့အဲ့တော့ဘယင်းကြီးကစီတော်မြင်းကြီးကိုမမြင်ဘူးလားဩဒီလိုမြင်လိုက်တဲ့အချိန်ကကြအဲ့တော့နောနောတိတရေးတဲ့စီတော်မြင်းကြီးလည်းသူ့အဖို့တွေယန္တာရှင်မြတ်ကြီးကိုလှူခြင်းတည်းနဲ့တူရတယ်ကွာတဲ့အဲ့ဒီသူ့ဖို့ရတဲ့အဲ့တော့လေဖို့တဖို့လေးကိုသူ့အတွက်လှူပေးလိုက်ပါ။ဩဘုသူကခိုင်းလိုက်ပြီတော့ဒုဒ္ဒကမဏိမင်းကြီးမခိုင်းဘူးလား။ဩအဲ့လိုခိုင်းလိုက်တဲ့အချိန်ကကျတိတ်တမကဟိုမြင့်အတွက်တဖို့ရတဲ့အဲ့ဒါလေးကိုစွမ်းကလေးကိုယူတလုံးစားလေးကိုယူပြီးတော့ရဟန္တာကြီးကိုလှူလိုက်ပြီ။ဘုသူအလှူတော့ဘုသူအလှူလဲ။မြင်းကလေးရဲ့အလှူဗျ။ဘုသူရဲ့အလှူတော့အတူရဲ့ကိုယ်ပိုင်ဥစ္စာဖြစ်သွားပြီလေသူ့အတွက်အဲ့တော့တဘိုလ်ခွဲပေးလိုက်တဲ့အချိန်ကကြာသူ့ရဲ့ကိုယ်ပိုင်ဥစ္စာမဖြစ်ရဘူးလားအဲ့တော့သူ့ရဲ့ကိုယ်ပိုင်ဥစ္စာကို तू ကခေတကယ်ကိုယ်ပိုင်ဥစ္စာဖြစ်အောင်မလူလိုက်ဘူးလားယန္တာကိုမလူလိုက်ဘူးလားအုံမလီယန္တာလူလိုက်တော့မြင်းကြီးကဝမ်းမြောက်လိုက်တာအုံမလီယန္တာလည်းသပိတ်သေးလည်းပဲသူ့ရဲ့ကိုယ်ဓာလေးပြောက်သွားတာနဲ့တပြိုင်နဲ့မြင်ရတာနဲ့တပြိုင်နဲ့မြင်းကြီးကပျော်လိုက်တာအုံမလီပျော်ပြီးတော့မှခုံတဲ့ပေါက်တဲ့ဟီးတဲ့ဗျာကဲဗျာဘယ်သူကတော့မြင်းကလီဟုတ်တယ်မို့လားသူ့အတွက်ရတဲ့အစာကလေးဓမင်းတလုစာလေးကိုရဟနာကိုလှူလိုက်တာနဲ့တပြိုင်နဲ့ तू ကအဲ့ရောဝမ်းတာလိုက်တာတဲ့ဟီးလိုက်တာတဲ့អော်လိုက်တာတဲ့ခုံလိုက်တာတဲ့ပေါက်လိုက်တာတဲ့သဘောပေါက်ရဲ့လားကဲအဲ့ဒါဘယ်သူရဲ့စေရနာမြင်းရဲ့စေရနာအဲ့တော့မမြောက်တာလားမြောက်တာလားအေးဒါမျိုးကြည့်လိုက်တဲ့အချိန်ကကြတော့ဟောအဲ့ဒါလိုလှူဒန်းလိုက်တဲ့အချိန်ကကြတော့ယန္တာမထေရမြတ်ကြီးကဟုတ်ရဲ့လားအလူခံပြီးလိုက်တဲ့အချိန်ကကြတော့ကောင်းငင်ခရီးစမ်းရင်းစီပြီးတော့မှဓိမွန်တာတို့ကမပြန်လာလားပြန်လာလားဟောဒီလိုပြန်လိုက်တဲ့အခါကျယန္တာမထေရမြတ်ကြီးကဒိဋ္ဌံသွားလိုက်တာအဲ့တော့ငါသွားလေတဲ့မြဒုဒ္ဒံဃမဏိမင်းနိုင်တယ်ကွာတိတ်တံမတ်တို့ငါဖေးအိုက်ကိုငါကိုမြင်စေတည်းဘယ်သူကဒိဋ္ဌံသွားတာရန်နာမထေမြတ်ကြီးကအဋ္ဌမထံမူလားအဋ္ဌံသွားတော့ဟိမွန်တာတိုးရောက်ပြီတောင်ရန်တာကိုမလုံနေရမမြင်ရတာလားမြင်ရတာလားအဲ့လိုမြင်ပြီးလိုက်တဲ့ချိန်ကကြတော့ဟိုအဲ့တော့တိုးတယ်မှလည်းရန်နာမထေမြတ်တွေမြောင်များစွာအဲ့ဒီအလူကန်းသွားတဲ့တယောက်စားဓမင်းငယ်လေးကိုရန်နာအပေါင်း900လှူတော်လဲမကုံပါအဲ့ဒါနေလှူနေတာလည်းဘယင်ကြီးမမြင်ရဘူးလားโอ้บีญีเนี่ยမြင်လိုက်တယ်ပူပြီးလုံးမဝမ်းမမြောက်ဘူးလားဝမ်းမြောက်လိုက်တာတန်ဃာတော်ရှင်မြတ်တွေမြောင်များစွာဆွမ်းပုံပြီးပြီးတော့နေတာဘယင်ကြီးကိုယ်တိုင်မြင်ရလိုက်တဲ့အချိန်ကတော့ဘယင်ကြီးမှချင်းချင်းတက်လာပြီဘယင်ကြီးမှပါတယ်ဗျချင်းချင်းတက်လာတဲ့ဗျဟုတ်တယ်မို့လားဒီတော့ဘယင်ကြီးရဲ့စိတ်ကြံနဲ့မှအိုးဒီအချိန်ကများဒီအရှင်မြတ်တွေရဲ့စွမ်းကြံဟင်းကြံသမင်းကြံကလေးအနေငယ်မြားကလေးငါမှရလိုက်ရင်ကောင်းပါပဲဘုသူအချင်းချင်းတက်လိုက်တာဘယင်းကြီးအချင်းချင်းမတက်ဘူးလားကဲအဲ့လိုအချင်းချင်းတက်လိုက်တော့ဟိုးရန်တော်မထေရမြတ်ကြီးကလည်းပဲဘယင်းကြီးရဲ့စိတ်ရဲ့ကြံကို
သိသည်ဘုသူ့ရဲ့စိတ်ကြတာဘင်းကြီးစိတ်ကြမသိတာလားသိတာလားဟောသိလိုက်တာနဲ့တပြိုင်နဲ့ဘင်းကြီးစိတ်ကြသိတာနဲ့တပြိုင်နဲ့ဟောအရှင်မြတ်ကအလုံးသောတန်ခါတော်အရှင်မြတ်တွေရဲ့စွမ်းတပိတ်ထဲမှာကျန်နေခဲ့တဲ့စွမ်းကလေးတွေတလုတ်စာမြလေးတွေဟုတ်တယ်မလားအနည်းငယ်များလေးတွေမချမ်းသာဘူးလားအဲအဲ့ဒီချမ်းသာတဲ့စွမ်းလေးတွေကိုကိုလိုရဟန္တာမတည်မြတ်ကျဲသူ့တပိတ်ထဲအကုန်စုဘယ်ထဲမှာစုလိုက်တာသူ့တပိတ်ထဲပြန်မစုဘူးလားသူတပိတဲ့ကိုမြန်စုပြီးလိုက်တဲ့အချိန်ကကြတော့ဟောယန္တာမတိမြတ်ကြီးကတပိကလေးကိုအဋ္ဌိဋ္ဌံနဲ့ကောင်းကင်ကိုမြှောက်လိုက်ပြီးဗာနဲ့မြှောက်လိုက်တာအဋ္ဌိဋ္ဌံနဲ့ကောင်းကင်ကိုမြှောက်လိုက်တော့ဟိုဒုဒ္ဒကမဏိမင်းကြီးရဲ့လက်ထဲသို့သွားပြီးတော့မရောက်တာလားရောက်တာလားဟောဒုဒ္ဒကမဏိမင်းကြီးရဲ့လက်ထဲကိုသွားရောက်ပြီးမရောက်ဘူးလားကြည်လိုက်တော့တပိနဲ့အပြေကြည်လိုက်တော့ဗာလေတော့ဟုတ်ဗျာကဲတန်ဃာတော်ရဲ့အကျဉ်းချံကဆုလိုက်တော့တပိတ်နဲ့ပါတယ်တော့အပြည့်တယ်ဗျာဒီတော့ဒုက္ခရကမဏိမင်းကြီးတိတ်တာကိုလည်းခွဲအဲ့တော့စီတော်မြင်းကိုလည်းကျွေးသူလည်းစားမစားဘူးလားစမ်းပြီးလိုက်တဲ့အချိန်ကကြတော့တပိတ်ကိုရေစေးသုတ်သဲပြီးလိုက်တဲ့အချိန်ကကြတော့အိုးဒီတပိတ်ကငါဒီတိုင်းပြန်ပို့လို့တော့ဘယ်ဖြစ်မလဲတဲ့အရှင်မြတ်ကြီးသုံးဆောင်နိုင်ဖို့ရန်အတွက်ငါရဲ့ဝေလဲတော်ကိုထဲ့မယ်ပါတယ်ထဲ့ပါဝေလဲတော်တဲ့ဟုတ်တယ်မလားဝလဲတော်တထေကိုအဲ့ဒီတပိတ်တဲကိုခောက်ခောက်ပြီးလိုက်တဲ့အချိန်ကကြတော့ဒုဒ္ဒကမဏိမင်းကြီးကလည်းပဲအဋ္ဌိဋ္ဌံနဲ့မြှောက်လိုက်ပြီးအဲ့ဒီတပိတ်ကြီးကရဟန္တာလက်ထဲသို့ရောက်ပြီးပဲလက်ထဲရောက်သွားကဲဒါဖြင့်အဲ့တော့ဒုဒ္ဒကမဏိမင်းကြီးအလှဘယ်နှမျိုးလှူလိုက်ရပါနဲ့ပါစွမ်းရဲ့သင်္ကန်းရဲ့ပြုတ်ပါတယ်တို့စွမ်းရဲ့သင်္ကန်းရဲ့မှလှူလိုက်ရတာလည်းလှူလိုက်ရတာလားဘသူတို့ဒုဒ္ဓဂမဏိမင်းကြီးပါမှတ်ရလားရှင်ကိုရှင်းရလားကဲရမင်းကြီးလိုက်တဲ့အချိန်ကျဒုဒ္ဓဂမဏိမင်းကြီးပါအလှူဘယ်နှမျိုးလှူလိုက်ရပြီပြတာတရားလားစေရနာလားဟဲ့ဒီစေရနာလေးကမြဲတယ်တရားလားမမြဲရင်ဖြစ်ပြီးရင်ကဲဖြစ်ပြေကဘာတစ္ဆာမြင်နေညာကတည်သွားတာကငြိမ့်သွားတာဒုက္ခငြိမ့်သွားတာကငိမ့်နာကဒုက္ခငိမ့်နာကဘာတို့ပေါ်လာတာကនិရောဓရှင်းရလားအဲအချင်းလဲစီပြီးတော့ကြအောင်စို့